ตุ้ยแกซ่าบ่ะพี่ละออกบ่าญาติชิงจังแม่นลามาบ่ะเปียเดี๋ยวจอดตูหอดเด้อเปียจังยางกงลาบ่าวแม่ครับเนี่ยยางกงลาบ่าวแม่ครับเนาะ ကမောင်းဦးမင်္ဂလာပါအနည်းခံကြည့်နေတယ်ဟာရှယ်ပဲเนาะအဲ့တော့တယောက်တည်းကျွန်တော်တို့ကိုမိထားတယ်ပေါ့လေဝမ်လက်ပါပြီဗျဟုတ်လားဝမ်လက်ပါပြီကျွန်တော်မျိုးလေးပရမအစအမတ်စရပါပြီဗျနော်လိုက်ကော ละวามาวาออบาตาเป็นตะลงปอกบาดบอลลี่บาครับเนี่ยทําไม่รู้บอลลี่เนาะวาโอ้ลงเลยบอลลี่บากวยกุยปัววางวางคําล่ะกุยปัวกุยปัววางวางคําล่ะ เมนดาเมนดาคุณมาเลยครับคุณมาเลยครับเมนดาเมนดาคุณมาเลยครับเมนดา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 เมนด
Tu, kuah mah, mulai pasien tolong buat tadaya kau tahu ini, no? Nali mah. Oh, baik ya. Tachini biar cium apa ya, no? Terus tachini apa nak paro, ni nali rokeh deh ya. Okay. Tri, kuah mah. Oh, baik ya. Yang budak luar, yang budak luar, yang u. Peniaya yang ni jelas lah, yang budak luar. Kek, kau ni jauh nama dia, kau ni jauh nama, no? Wah, tiri ba. Tiri, wah ma, tau mat tema ba, muli tema kaya ba dia. Kau ni ya. Kau ni ya. Nuri pandor ada, kau kau mana, no? Wan tiri ba. Kau pasien dalam pay two dua aja. Macam apa aja? Two tiri ba. Two tiri ba. Kau ni ya, ni wuih dah wah, no? Kau wuih ni ba. Three two ba, three two ba. Four two ba. Okay, sabar kalau biar turun juga dia. Baik lagi nenek mien mana, no? Cakap dia, five two ba. Kek tan apa dia? Kek mule siung u mian de. Hai tu no? Yeah, five, two bar, five, two bar, pay line to the ground here. Sit, two bar, sit, two bar, you must have come up, bar. Hold it, yeah, stop it, panya, come on, yeah. We are, yeah.
ကဲမျိုးလေးစားပဲပေါ့မှာလုတ်ခင်မှာဗျာအမေတပည့်တွေပါတော့ရပါပြီလသူစစ်ပါလေးမကွာနေပါလေသူစစ်ပါပေါ့ရတလုံးပေါ့ပါပြီနော်3စစ်ပါ3စစ်ပါစစ်3ပါဟုတ်ပြီအောင်ပြီရှိုးရေအောင်ပြီနောင်လာအောင်သဘင်3ပါမင်္ဂလာပါတမခန့်ကြီးမင်္ဂလာပါကိုတန်းဖြစ်အောင်မင်္ဂလာပါကျွန်တော်တို့ရန်ကုန်သွားကြအောင်တို့လေဝေးဝေးပိုင်ဟလာချမ်းမြေအောင်ညချမ်းမြေအောင်โอเคပါအောင်ပင်လဲအောင်ပင်လဲခပ်ပြင်မယ်ဆိုရင်လာပါမယ်ဗျာနော်ဘာကြီးကမြင်းနေကြနော်ဘလူးတို့ဘွယ်ကဘာဘွယ်လဲမသိဘူးဗျာအောင်မို့သူဘလူးတို့ဘွယ်ဘာဘွယ်လဲမသိဘူးโอเคလိုက်ပါဗောလိုက်ရမယ်ဗောသဘင်3ပါအေး3ပါဟုတ်တယ်ဗျာတယောက်တည်းဆိုတော့နည်းနည်းဘေးကွင်းကျဲပါလေဗျာဒီကွင်းဘေးကျဲတယ်ချင်းနေနေကြဘောင်းပြင်မပါအောင်လားဟုတ်ပါပြီအောင်ကျော်မိုးရေလှုပ်လိုက်တော့လှုပ်လိုက်တော့ရှင်နေမပါဘူးရှင်နေမပါဘူးရှင်နေမပါရင်ကြောက်လဲမဟုတ်စားတော့မရှိတော့စားပဲရှင်ထောက်ရတယ်ကဲစားတော့လုံးပေါက်သွားပြန်ပြီနော်ဟုတ်ပါလိုက်မယ်ကြည့်ပါဟင်ဟင်ပြောပြောရဲဟမ်စက်ကြည့်လိုက်လေစက်ကြည့်လိုက်အေးဖိုက်ပါကောင်းတယ်ဗျာကဲမျိုးလေးဟုတ်ပါပြီခေါ်ခြင်းလေးလိုနေပါပြီဗျာနော်ကောင်းတယ်ဗျာဘောလေးကတော့ဒီမှာတကယ်ကိုထိန်ချင်းဖန်းချင်းထောင်ချင်းငြိမ်ပါလေဗျာတချင်းလေးတွေလိုနေတယ်တချင်းလေးတွေလိုနေတယ်95ပါလေးမှတ်กว่าတော့ပါကြီးအမတ်ကတော့အမတ်ကတော့ထောက်ကွာတော့ပါကြီးနော်သတ္တမ5မှတ်ပါသတ္တမ5မှတ်ပါ W ဖိုးတဲ့ကျောင်းသားကိုအောင်စင်ကြီးချိန်ပါရောအနိုင်ဖိုက်ကဲဒီဘွားတော့မျိုးလေးမချောင်တော့ပါဘူးဗျာနော်ဒီဘွားတော့မျိုးလေးရှုံးမှုရာခိုင်နှုန်းများတော့ပါကြီးHa ha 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 ha!
ဖိုက်တူးပါဖိုက်တူးပါကြပါလေစစ်တူးပါအမတ်တော်ဟသွားပါပြီနော်အမတ်ကတော်ဟသွားပါပြီနော်7တူးပါသဘင်တူပါတူ7မှာ12မှတ်9မှတ်ပါ5မှတ်กว่าပါသေးတယ်ဟုတ်ပါတယ်မျိုးလေးတက်ချင်းအားနေပါတယ်ကွာနော်ဆွဲချင်းအားနေနေလို့ဒီလိုပါ2 7မှာ12မှတ်9မှတ်ပါသနမခွန်မပါသူသဘမှာသနမခွန်မပါကဲအားရတယ်ကျွန်တော်လည်းနိအေးတူပါအေးတူပါစပ်ပရီကောင်းလာပြန်နော်ကွင်းထာမသိလေးတော့ပါဗျာလိုက်တူပါကဲသုံးမှတ်ပဲกว่าတော့တယ်ဗျာလိုက်ပြန်လိုက်လာပါပြီနော်ပြန်လိုက်လာပါပြီကဲသတိုက်တော့ပေါက်လာပြီသတိုက်တော့ပေါက်လာပါပြီဘလောက်ကြေးလဲဆိုတော့ကြေးရတော့တိတ်မများပါဘူးဗျာနော်သူလက်ပါ10မှတ်12မှတ်ရောက်တော့ပါတယ်နော်10မှတ်12မှတ်ပါ17မှတ်12မှတ်ပါဗျကဲရောင်နေလေးပြန်တန်းလာပါပြီနော်17မှတ်12မှတ်ပါကဲ12မှတ်17မှတ်ပါဘာသက်အိမ်ကဘာဖြစ်လို့မီးတော့သွားလဲဝါရှော့ဖြစ်လို့ပါကြနော်ဘူးချာစာကျွန်တော်ဝါရှော့ဖြစ်လို့ကြားပါတယ်နော်သူမရှိပါဘူးဗျသူတို့ပြောသွားနေပါတယ်ပေါင်းနေဗျာသူဩပါပြီသူဩပါပြီဗျနောက်ပိုင်းစာမင်းတော့ပေါက်လာပါတယ်နော်သူဩပါ12မှတ်12မှတ်ပါသူဩပါไมค์ปอกปอกเลยเนี่ยเราได้ยินปอกเลยอ่ะอืมอ่ะจําไว้น้องอากูอ๋อแกป้ายยောက်ต่อไปอ่ะเนาะ
倒笑倒笑报道吧这倒笑报道吧这都怪嘛喂都吧喂都吧这给嘛呀这给到吧呀这样的名字吧呀呢啊明白了吧那不会是这样的吧呀